ကတော့ကျွန်တော်တို့ဒီကျမရေးဝင်ကြီးဌာနရဲ့ပြီးတော့တခြားဝင်ကြီးဌာနတွေစုစုပေါင်းဝင်ကြီးဌာန၄ခုပေါ့နော်အဲစုစုပေါင်းဝင်ကြီးဌာန၄ခုကနေတာဝန်ရှိသူတွေကလာပြီးတော့မှဟိုကျွန်တော်တို့အဲရိုက်ခွင်းပုံစံကိုဘယ်လိုမျိုးအဲဒီ covid ကာလမှာပြန်ပြီးတော့ရိုက်ခွင်းပေးမယ်ဆိုလို့ရှိရင်ကျွန်တော်တို့ရိုက်လို့ရနိုင်မလဲဆိုတဲ့ဟာကိုလာပြီးတော့ကြည့်ရှုတဲ့သဘောပါအဲ့ဒါဆိုတော့ဒီနေ့ဟာကိုကျွန်တော်တို့ကဟိုပုံမှန်ရိုက်နေကြပုံစံထက်ကိုဒီ covid ကာလမှာဆိုရင်ဘယ်လိုရိုက်မလဲဘယ်လိုမျိုးကာဝယ်မှုတွေနဲ့ကျွန်တော်တို့ကရိုက်ခူးမလဲဆိုတဲ့ဟာကိုကျွန်တော်တို့ဒီနေ့အဲ indoor shooting လေးတစ်ခုတည်ပြီးတော့มาပေါ့เนาะဒါရိုက်ခူးပြတာပါဒီနေ့ဆိုလဲကျွန်တော်တို့ကဒါ covid 19ကာကွယ်မှုနဲ့ပတ်သက်တဲ့ဒီ short story လေးတခုကိုဟိုကျွန်တော်တို့ဟိုကုညီပြီးတော့မှလာရောက်ရိုက်ကူးပေးတယ်ပြီးတော့အဲလာပြီးတော့မှကုညီပြီးတော့တရုပ်ဆောင်ပေးကြတယ်အားလုံးလည်းဒါအားလုံးကုညီပြီးတော့မှဒါလေးကိုပေါ့နော်ဟို demonstration အနေနဲ့ရောပြီးတော့ project လေးတခုအနေနဲ့ပါကျွန်တော်တို့စုပေါင်းပြီးတော့မှအလုပ်ရတာပါဗျဟုတ်ဟုတ်ပါတယ်အစ်တေဆိုတာကကျွန်တော်ကျမကြီးဝန်ကြီးဌာနကနေပြီးတော့ကျွန်တော်ရုပ်ရှင်လုပ်ငန်းတွေပြန်လေပတ်နိုင်မှုအတွက်ကျွန်တော်တို့လူကြီးတွေတော့ပြောကြတဲ့အခါမှာဒီမှာကျွန်တော်တို့ရိုက်ကူးနေတဲ့ပုံစံအနေထားပေါ့နော်အဲဘလောက်ထိကျွန်တော်တို့စနေကြလောက်ထားလဲဆိုတော့ပြဖို့အတွက် demonstration ရိုက်တာပေါ့ demonstration ရိုက်ရင်းနဲ့ဟို covid နဲ့ပတ်သက်တဲ့ပညာပေးဥစ္စာလေးလဲကျွန်တော်တို့ short film လေးပေါ့တကယ်လွှင့်လို့ရအောင်အဲ့ဒါလေးရိုက်တာပါအဲ့ဒါလေးကိုလည်းတကယ်ထိန်းသိမ်းရမယ့်ညီစနစ်တွေရဲ့ပြီးတော့ဟာတာလေးနည်းနည်းလေးဖောက်ပြီးတော့ကျွန်တော်တို့ညီကိုတွေပေါ့နော်၃ယောက်ရဲ့သူတအားကြောက်နေကြတယ်လေအဲအဲ့ဒီအတွက်လည်းနည်းနည်းလေးဒါမျိုးဒါမျိုးသူ over ကြောက်over ကြောက်ပြီးကြီးဝဲကြောက်ကျွန်တော်ဆိုလဲ mask တွေ3တက်လောက်4တက်လောက်တက်အကိုသွဲတွေ့တာကြီးနဲ့ခံနေရတာလေအဲ့ဒါပဲနော်မိရေရှင်သွားမိရေရှင်မှလေအာကျွန်တော်တို့အားလုံးကတော့ဒါအမြန်ဆုံးပြန်ပြီးတော့မှဟိုရိုက်ကူးခြင်းနဲ့ကျွန်တော်တို့ရဲ့ဒီပုံမှန်အလုပ်လေးတွေကျွန်တော်တို့ရဲ့ main career လို့လည်းပြောလို့ရတယ်ဒီရုပ်ရှင်ရိုက်ကူးရေးလုပ်ငန်းတွေကိုကျွန်တော်တို့အမြန်ဆုံးပြန်ဆပ်ပြီးတော့အဲလုပ်ချင်ပါတယ်ဒီကျမကြီးဌာနနဲ့ဝန်ကြီးဌာနကလည်းဒီဝန်ကြီးဌာနတွေကလည်းကျွန်တော်တို့အမြန်ဆုံးပြန်ပြီးတော့မှရိုက်ကူးခွင့်ရအောင်လို့ကျိုးစားပေးနိုင်မယ်လို့တော့ထင်တယ်ဘာလို့လဲဆိုတော့ဒါကြောင့်မလို့လည်းအခုလိုမျိုးဟိုအချိန်ပေးပြီးတော့မှလာကြည့်ပြီးတော့မှစစ်ဆေးပေးတာမျိုးကိုပြုလုပ်ပေးတာပေါ့နော်အဲ့ဒါဆိုတော့ဟိုကျွန်တော်တို့ဒီလိုမျိုးတွေဟိုဟိုလောက်ဆောင်မဲ့အချက်တွေကိုကျွန်တော်တို့ကပြောပြပေးတယ်ပုံဟိုကျွန်တော်ပုံစံတကျလဲကျွန်တော်ဒီရိုက်ကူးမှုတွေကိုပြသပေးတယ်ပေါ့နော်ပြီးတော့တခြားလိုအပ်ချက်ရှိတဲ့အရာတွေကိုလည်းဒီဘက်ဟိုဝင်ကြီးဌာနတွေကညွှန်ပြပြီးတော့မှဘာထပ်ပြီးတော့ကျွန်တော်တို့လုပ်ဖို့လူသေးလဲဆိုတော့ဆောင်းရံရှောင်းရံလေးတွေပေါ့နော်အဲ့ဒါလေးတွေကိုပါထပ်ပြီးတော့မှဟိုပြောပြပါတယ်ပုံမှန်ဆိုကျွန်တော်တို့ကလည်းဟိုချို့ဟာတွေကအရင်အကြောက်လွန်ပြီးတော့မှ over season နဲ့ဟာတွေရှိတယ်လို့လိုအပ်ချက်လေးတွေလည်းရှိနေသေးတယ်အဲ့အတွက်ဒီညွှန်ကြားချက်တွေနဲ့အညီကျွန်တော်တို့ထပ်ပြီးတော့လုပ်မယ်ဆိုလို့ရှိရင်တော့အနေကင်းကင်းနဲ့ပေါ့နော်ဒီ covid ကိုတားဆီးပြီးတော့ကာကွယ်ပြီးတော့မှကျွန်တော်တို့ဒီလုပ်ငန်းတွေကိုအမြန်ဆုံးပြန်လည်ပတ်နိုင်လိမ့်မယ်လို့ကျွန်တော်တို့ထင်တယ်အခုလိုမျိုးကျွန်တော်ပြလိုက်တဲ့အတွက်လည်းအဲဒီမြဝါထင်နေပေါ့နော်ကျွန်တော်ဒါဆိုလို့ရှိရင်ဒါ setting လုပ်ပြီးတော့ဒီအတွက်တကူးတကာကြီးလုပ်ပြတာတော့မဟုတ်ဘူးအပြင်မှာကျွန်တော်ဒါတကယ်ရိုက်တဲ့ပုံစံမျိုးရိုက်မဲ့ပုံစံမျိုးကျွန်တော်တို့ဒါလှုပ်တာဖြစ်တဲ့အတွက်လူကြီးဆိုလဲအ ਨੇ ဆုံးကျွန်တော်တို့ short ချပြီးတော့မှလှုပ်တယ်။ကောင်းပါတယ်။အဲ့လိုဒါကြည့်သွားတဲ့ခါကျတော့ကျွန်တော်တို့ဒီမှာဟိုဘယ်လိုမျိုးတွေစနစ်တကျလေးတွေစီကန်းလိုက်နာပြီးလှုပ်နေရတယ်မြင်သွားတဲ့ခါကျတော့အဓိကတော့ကျွန်တော်လောကသားတွေအတွက်ကျွန်တော်လှုပ်တာပေါ့နော်။ဟုတ်ပါတယ်။ကျွန်တော်လောကသားတွေအကုန်လုံးလေပတ်နိုင်မှုအတွက်ကျွန်တော်တို့ကဒါလေးကိုနမူနာအနေနဲ့ရိုက်ပြတယ်။ရမယုံကြီးဌာနအနေနဲ့တဆင့်ဒါဒီဟို COVID-19 နဲ့ပတ်သက်လို့ဟိုစီမံခန့်ခွဲနေတဲ့ပုဂ္ဂိုလ်တွေရှိသူတို့တင်ပြမယ်တင်ပြပြီးတော့ရုပ်ရှင်ဖွဲ့တွေကဒီလိုလိုလုပ်နေပါလဲဆိုရင်ကျွန်တော်တို့အများဆုံးရိုက်ခွင့်ရမယ်ဆိုရင်ကျွန်တော်လောကသားတွေအတွက်အလုပ်တွေပြန်ဆက်လို့ရိုက်ပေါ့အဲ့ဒါဟုတ်ပါတယ်ဒါအားလုံးတော့ပါပဲကျွန်တော်နော်ဒီလောကသားတွေအကုန်လုံးဒီကျွန်တော်တို့ဒီခုရိုက်ပြတဲ့ဟာလေးကတကယ်လို့များခွင့်ပြုလိုက်ပြီဟဲ့ဆိုရင်ဒါတကယ်ကိုတန်ဖိုးရှိတယ်တန်ဖိုးရှိတယ်ကျွန်တော်တို့လောက်ရလောက်ရတစ်ခုဖြစ်လာမှာပါဟုတ်ကဲ့ပါပြီးတော့သူကဒီကျွန်တော်တို့ရိုက်ခွင့်ကိုလာကြည့်တယ်နော်အဲကျမရဲ့ဌာနနော်တာဝန်ရှိတဲ့လူတွေကအကြံဉာဏ်နဲ့ပေးတယ်စီးပေးတယ်ဟုတ်တယ်အဲ့ဒါလူကျွန်တော်ကလည်းယူတယ်ဟုတ်တယ်ယူပြီးတော့သူပြန်ရောက်စားတယ်ပြန်ရောက်စားတော့ဆက်ပြောင်းပြန်ချိန်နေပါတော့ဟုတ်တယ်အဲ့ဒီဝဲကဝဲကလာပဲရောက်တယ်ပြန်သွားပြီလေတိုနီလေဟုတ်တယ်အဲ့လိုသူတို့အကြံဉာဏ်ပေးတာလေစီကန်းနေအဲ့လိုအကြံဉာဏ်စီကန်းချမှတ်တာလေကျွန်တော်ကလိုက်နာပြီးလုပ်ပါမယ်လို့ပြောတာဟုတ်တယ်ဟုတ်တယ်ဒါမှလည်းကျွန်တော်တို့အမြန်ဆုံးလေပတ်နိုင်မှာပေါ့နော်